यार चारू साले यार ना अपने कमेंट के लिए दो में कमेंट के लिए लिया लाइन को मैं पी दो अभी सुरो चारू साके कमेंट दो आ साके डाली जी ला ना तू ये शो का सी एंड आ साके सुरो चारू आ सवाई स्वयं आ गो ना दिया ली थोड़ा टाइम में लियू पे लाइन में ना लियू पे लाइन में အဲ့တော့လောလောဆယ်ဆရာ ECU ကိုရွေးရွေးဖွင့်ထားလိုက်နော်။အားကြောင့်ဖွင့်တယ်ဆိုတော့တည်ပြီးသားပဲ။ Okay ။အဲ့တော့ grid line တွေပြောင်းချင် F7 ကိုနှိပ်တယ်။ဒါပဲနော်။ဒါတော့ command line ဒါ layer 2ပါလေ။ Okay ။အဲ့တော့ခုဆရာတို့က format ကနေပြီးတော့ unit တွေတစ်ချက်စစ်ဆေးလိုက်အောင်။ဟုတ်လား။အဲ့တော့ဒီမှာ inches ရှိမယ်။ type မှာလောလောဆယ် decimal ဆရာတို့ architecture တွေကိုပဲပြောင်းထားလိုက်ဒါမှတို့ကသူကပေတွေပါတွေသိမှာပေါ့နော်โอเคအဲ့တော့အရင်ဆုံးစာကဲစာကဲဆိုတော့ဗာလဲ C enter လို့ဆရာရိုက်လိုက်မယ် C enter လို့ရိုက်တဲ့အချိန်မှာသူ့ရဲ့ဒီ command ကိုတို့ကဖတ်ကြည့်တဲ့အချိန်မှာဘာပြောသလဲဆိုတော့ specify center point for စာကဲလို့ပြောတယ်စာကဲရဲ့ center point ကိုနေရာချပါတဲ့အဲ့ဆိုဆရာဒီမင်းတို့ဆွဲမဲ့နေရာပေါ့တနေရာကို click ချလိုက်click ချလိုက်တဲ့အချိန်မှာသူဘာဆက်ပြောသလဲဆိုတော့ specify radius of circle circle ရဲ့ radius ကိုဟိုသတ်မှတ်ပေးပါလို့ပြောတာအဲ့ဆိုရင်အခုဆရာတို့က2 enter လို့ yay လိုက်မှာအဲ့ဆိုရင်တို့ကဒါ radius 2ရှိတဲ့ circle လေးဆွဲပြီးသွားပြီပြန်ပြောပြမယ် circle ဆိုတော့ဗာလဲ c enter specify center point လို့ပြောတယ် center point for circle အဲ့တော့တနေရာမှာ click ချလိုက်ပြီးရင်သူ radius တောင်းတယ်မှာ2.5กว่า2.5 enter yay လိုက်ဒါဆိုရင်တို့က radius 2.5 ရှိတဲ့ circle လေးဆွဲပြီးသွားပြီဒီထိရမလားနောက်ပါထပ်ပြောမယ် c enter specify center point တစ်ချက်ကလေးချလိုက်အဲ့ဒီမှာဒီမှာ तू က specify radius of circle လို့ तू ပြောတယ်အဲ့ချိန်မှာမင်းတို့ကတန်ဖိုးတစ်ခုရိုက်လိုက်ရင်ဒါ radius တန်ဖိုးနဲ့ circle ဆွဲတာပေါ့အဲ့လိုမှမဟုတ်ဘဲနဲ့မင်းတို့က radius မသိဘူးဆရာကျွန်တော်တို့က diameter တန်ဖိုးပဲသိတာပေါ့ diameter နဲ့သွားချင်ရင်မင်းတို့ဒီမဲ့အဲ့ဒီခွင်းစားဘောပိတ်ထဲမှာဒိုင်ယာမီတာဆိုတာလည်းရှိရတွေ့လားအဲ့ဒီကောင်က option ပေါ့သူ့ကိုနှိပ်လိုက်လဲရတယ်သို့မဟုတ်တို့ကဒီမှာအကြီးဆုံးစလုံးနဲ့ရေးထားတာဘာရေးထားလဲ D နောက်ကအဲ့ဒီကောင်ကစလုံးရဲ့အယောင်ကလည်းတခြားအိမ်နဲ့မတူဘူးပြင်လား तू ကအပြာအယောင်လေးကွာကျန်တာတွေကအယောင်မပါဘူးเนาะဒါ2014ထိရတော့ဒီလိုရွေးလို့မရဘူး2014ဘာရှင်းနဲ့အောက်နေဆိုရင်တို့ D enter လို့ရိုက်ပေးရတယ်ဒီလိုအယောင်လည်းမပါဘူး तू อ่ะဒီ capital letter small letter နဲ့ပဲခွဲတာပေါ့เนาะအခုဒီ2015ကနေစပြီးဒါရွေးလို့ရတယ်ကဲဆရာတကောင်ကိုကလစ်လိုက်မယ်သို့မဟုတ်ဒီ enter လေးရိုက်လည်းရတယ်เนาะဟမ် C enter ရိုက်တာစသည်တော့ပုံနဲ့အဲ့ကြတော့ तू ဘာပြောလဲဆိုတော့ specify diameter ကို circle လို့ तू ဆက်ပြောတယ်လာခဲ့မယ်เนาะခဏလေးအဲ့မှာမင်းတို့က diameter ဆက်ရိုက်လို့ရတယ်အဲ့တော့ diameter ရိုက်ရှင်ထားပါတော့ diameter တန်ဖိုးက6ရှိတယ်ထားလိုက်အဲ့တော့သူ့ရဲ့ radius ကဘယ်လောက်ဖြစ်မှာ3ဖြစ်မှာပေါ့ဒါဆိုရင်တို့တွေ့ရတာလွယ်တယ်ဥပမာ6/8တို့7.25တို့ဆိုရင်တို့ဘယ်လိုလုပ်မလဲပေါ့နှစ်နဲ့စားရမှာလေဟုတ်တယ်မလား radius ဆိုတာ diameter တဝက်လေအဲ့လိုနှစ်နဲ့စားရင်ငါတို့ကအဲ့လိုမလိုချင်တဲ့အတွက် diameter ကိုတစ်ခါလေးရိုက်လိုက်မှာအဲ့တော့ဆရာအခုလောလောဆယ် 6/8 ကိုရိုက်ပြမယ် 6-1/8 တွေ့လားအဲ့လေစစ်တရဆိုတာဒက်ဆိုတာအနှုတ်ကလေးတနစ်သုံးလေးခါကြောက်ခွန်ရှင်ကို3ရနောက်ကအနှုတ်ကလေးတွေ့လားစစ် dash အနှုတ်လို့မဖတ်ဘူးเนาะစစ် dash 1/8 enter လို့ခေါက်လိုက်ရင်ဒါတို့ကစာကဲကိုဗာနဲ့ဆွဲရတော့ diameter တန်ဖိုးနဲ့ဆွဲအဲ့တော့တို့ကဒီစာကဲမှာဆရာတို့ကသူ့ shortcut c enter လို့ရိုက်ထည့်တဲ့အချိန်မှာ specify center point for စာကဲဆိုတာကစာကဲရဲ့ center point ကိုနေရာချပါလို့ပြောတယ်ပေါ့ပြောတဲ့အချိန်မှာတို့ကဒီ center point ကိုနေရာချပြီးတော့ဆွဲခဲ့ကြတာဒါပုံမှန်ဆွဲဆွဲချက်ဒီမှာခုခွင်းစာကပိတ်တရားဟာလေးဆရာရှင်းပြမယ်ခွင်းစာခွင်းပိတ်တရား option လေးတွေမှာ तू ကပထမဆုံး 3p ရှိမယ် 2p ရှိမယ် TDR ဆိုရှိရတွေ့လား 3p ဆိုတာ 3 points ကိုပြောတာ point 3ခုနဲ့ဆွဲတာ 2p ဆိုတာ 2 points point 1ခုနဲ့ဆွဲတာ TDR ဆိုတာက tangent radius တန်ဂျန်တစ်ခါထိမယ်တန်ဂျန်တစ်ခါထိမယ်ပြီး radius တန်ဖိုးသိရင်ဆွဲလို့ရတယ်အဲ့ဒါကိုပြောတာအဲ့ဒါကိုဆရာတစ်ခုချင်းစီရှင်းပြမယ်အဲ့
အရင်ဆုံး3 point နဲ့ဆွဲခြင်းလဲဆိုရင် 3B ကိုဝင်လိုက်ဒို့မဟုတ် 3 point enter လို့ရိုက်လဲရတယ်ဟုတ်ပြီနော်အဲ့တော့ 3B ကိုဆရာဝင်လိုက်မယ်ဝင်လိုက်တဲ့အချိန်မှာသူဘာပြောသလဲဆိုတော့ specify first point on socket ဒီ socket ပေါ်မှာရှိမဲ့ပေါ့ first point ကိုနေရာချပါလို့ပြောတယ်အဲ့တော့တစ်ချက်ဆရာကလစ်လိုက်ပြီးရင်မဆက်ပြောလဲဆိုတော့ specify second point ဆရာ F8 လေးနှိပ်ထားမယ်နော် F8 နှိပ်မှသူကအဖြောင့်သွားလို့ရမှာတည့်ရနော် auto owner မှတ်မိရနော်နောက် second point လို့ပြောတဲ့အတွက် second point တစ်ချက်ကလစ်လိုက်ပြီးရင် third point လို့ပြောတဲ့အတွက် third point third point တစ်ချက်ကလစ်လိုက်ဒါဆိုရင်တို့ဆွဲလိုက်တဲ့ဒီစာကေက point 3ခုကိုထိပြီးဆွဲပြီးသားဖြစ်တာအဲ့မှာမင်းတို့ကဒီတိုင်းဆရာဆွဲပြသွားတော့မမြင်ဘူးပေါ့နော်ကြည့်အောင်တစ်ချက်အဲ့တော့ဒီကောင်လေးတွေရှိမယ်စာကေဆွဲပြမယ် C enter 3B နဲ့သွားလိုက်မယ်နော် 3B ကိုဆရာရွေးလိုက်first point တောင်းတယ်ဒီမှာတစ်ချက်ကလစ်လိုက် second point တောင်းတယ်ဒီမှာတစ်ချက်ကလစ်လိုက် third point တောင်းတယ်ဒီမှာတစ်ချက်ကလစ်လိုက်အဲ့တော့ဒီတို့ဆွဲလိုက်လို့ဖြစ်လာတဲ့စာကေရပါတော့ point 3ခုကိုထိပြီးတော့ဆွဲတာပြန်ပြမယ်เนาะ c enter 3b third point 3 point ပေါ့เนาะ3 point 1 2 3တွေ့လားတို့ကလေးချတဲ့ point 3ခုနဲ့တတ်မှတ်ပြီးတော့စာကဲဆွဲတာဟုတ်မယ်နော် 2b ကလည်းအဲ့တိုင်းပါပဲ c enter 2b 2b ကတော့2 point ပဲ1 2 b ရောရမလား okay နောက်တစ်ခုကကြတော့ तू က sorry ttr c enter ttr ဆိုရှိတယ် ttr ကို t enter ရိုက်လည်းရတယ်တကောဆက်လက်လိုက်လည်းရတယ်ဟုတ်ပြီနော်အဲဒီကောင်လေးကိုဆရာရွေးလိုက်အဲ့ဒီမှာသူကဗာပြောလဲဆိုတော့ specify point of object for first tangent of circuit specify point of object ပေါ်မှာရှိတဲ့ point ကိုသတ်မှတ်ပါဘာအတွက်လဲ for first tangent of circuit circuit ရဲ့ပထမ tangent ထိမဲ့နေရာအတွက်လို့ပြောတာအဲ့ဆိုရင်ကွာဆရာကခုဒီမှာ swipe နှလုံးဆွဲပြီးသားဖြစ်တဲ့အတွက်ဒါနဲ့ပဲပြလိုက်မယ်နော်ဒီမှာ tangent ထိမဲ့တခါအဲ့ဒီမှာ second tangent ရန်လိုင်းကြောင်းနဲ့တစ်ချက်ထိုင်လိုက်ခုံယူပြီးတော့ second tangent ဒီမှာနှစ်ချက်ပြီး radius တောင်းတယ် radius တစ်ခုရိုက်ထည့်လိုက် 3 under เนาะအဲ့ဆိုရင်တို့ကဒီတို့ဖြစ်လာတဲ့ဒီ circle လေးကဘာဖြစ်တော့သူကဒီမှာလဲ tangent ထိတယ်ဒီမှာလဲ tangent ထိမယ် radius တိုင်ကိုသိတယ်အဲ့လိုဆွဲလို့ရတယ်ပြန်ပြမယ် c under ttr ရမယ်เนาะဒီမှာတန်းကျက်တစ်ခါထိမယ်1တန်းကျက်နှစ်ခါထိမယ်2အော် radius တန်ဖို့တောင်းတယ် 4 under အစရှိသူတွေရိုက်လိုက်မယ်အဲ့ဆိုတို့ထွက်လာတဲ့ဒီ circle လေးကတန်းကျက်တစ်ချက်နှစ်ချက်ထိပြီးတော့ radius တန်ဖို့ဒီဆွဲလို့ရမယ်ဒီထိမှတ်မိမလား okay နောက်တစ်ခါ command တစ်ခုအစ်စ်သွားအောင် move ဆိုတဲ့ command လေးရေးလိုက် move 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 on.move เนาะ move ကm enter ပေါ့အဲ့တော့နေရာရွှေ့တာပေါ့နေရာရွှေ့တာเนาะအဲ့တော့ဆရာတို့ရအခုline enter နဲ့ဆရာ line လေးကြောင်းကောက်ဆွဲထားလိုက်မယ်เนาะဒီကောင်လေးတို့ကနေရာရွှေ့ခြင်းတယ်ရွှေ့ခြင်းတယ်ဆိုတော့ move command ကိုသုံးပါ m enter ပေါ့ဟုတ်ပြီเนาะ m enter ဆရာရိုက်လိုက်မယ်အဲ့ဒီမှာသူ select object လို့ပြောတယ်တွေ့လား तू ကမင်းတို့ရွှေ့ခြင်းနဲ့ငါတို့ရွှေ့ခြင်းနဲ့ object ကိုရွေးပါတဲ့အဲ့ဆိုဆရာဒီကောင်ကိုရွေးလိုက်ဒီ object ကိုတို့အခုရွေးပါလို့ तू ကပြောတဲ့အတွက်ရွေးပြီးသွားပြီဒါပေမဲ့လို့ဒီစာပဲဆက်တွေ့နေရတယ်တွေ့လားဘာမှပြောင်းလဲမသွားဘူးအဲ့လိုမျိုးကြရင် तू က enter ခေါက်လိုက်ရွေးပြီးသားရွေးပြီးမှန်သိအောင်အဲ့ချိန်မှာ तू ကဘာပြောသလဲဆိုတော့ specify base point base point ကိုသတ်မှတ်ပေးပါတဲ့ base point ဆိုတာကအရာဝတ္ထုပစ္စည်းတစ်ခုကိုမင်းတို့ရွှေ့တော့မစို့ကင်ရမှာပဲလေကင်ပြီးမှရွှေ့လို့ရမှာဟုတ်တယ်မလားအဲ့ကြောင့်အနေအားနဲ့ကင်ရွှေ့မလဲဆိုတဲ့သဘောပေါ့အဲ့လိုဆိုရင်ဒီ line လေးမှာဆိုရင်ဒီကော end point ရှိမယ်မှာ mid point ရှိမယ် end point ရှိမယ်ပေါ့အဲမင်းတို့ကင်ရင်လည်းစီကင်လိုက်ရတယ်ဆရာဒီ end point ကိုတစ်ချက်ကင်လိုက်မယ်ဟောအဲ့လိုကင်လိုက်တဲ့အချိန်မှာဒီ mouse ကိုတစ်ချက်ကလစ်ပြီးပြန်ကြွတော့ဖိထားရမလို့ဘူးတွေ့လားအဲ့မှာသူက specify second point လို့ပြောတယ်အဲ့ဆိုရင်ဆရာကကိုရွှေ့ခြင်းတဲ့ဘက်ကိုပြတယ်ပြီးရင် second point တစ်ချက်ကလစ်လိုက်အဲ့ဆိုသူရွှေ့သွားတာเนาะပြန်ပြမယ် move ဆိုတော့ဘာလို့
M enter ဒီမှာပြောလဲ select objects object ကိုရွေးလိုက်တယ်ရွေးပြီးရလဲဘာလုပ်မှာတော့ enter call ဟုတ်ပြီနော်အဲ့မှာ base point ကိုကင်ခိုင်းတယ်ကင်လိုက်နော်ကင်လိုက်ဒီကိုရွှေ့ကျင်တဲ့ဘက်ကိုပြဟုတ်ပြီနော်အဲ့ဒီမှာဒါ click လိုက်ရင်ပြီးသွားပြီအဲ့တော့ဆရာကဒီလို click ချပြီးတော့ရွှေ့တဲ့အတွက်ဒါကိုဘာလို့ခေါ်တော့ graphical method လို့ခေါ်တယ်လေအတိုင်းဒါမပါဘူးဟုတ်လားအတိုင်းဒါအတိအကျရွှေ့ကြည့်ရွှေ့လို့ရတယ် m enter select object ဟုတ်ပြီနော် enter call base point ကင်ခိုင်းတယ်ကင်လိုက်ဒီဘက်ကို select လက်မရွှေ့ကျင်တယ်ဆိုကိုရွှေ့ကျင်တဲ့ဘက်ကိုပြ30 enter လို့ရိုက်လိုက်ရင်ဒါ select လက်မရွှေ့သွားတာရမလားအဲ့တော့တို့ကခု move command ရပြီဆိုရင်ဆရာတို့အဲဘာဆက်သွားမလဲဆိုတော့မင်းတို့ပြောချင်တာကဒီ selection type လေးတွေပေါ့ဒါလေးတွေတစ်ချက်ရေးလိုက် selection type 3မျိုးရှိတယ် single selection window selection cross selection ဆိုပြီးတော့ selection type 3မျိုးရှိတယ်အဲ့ဒါလေးခဏရေးမယ်အခုချင်းရှင်းပြကြည့်အောင် single selection ဆိုတာကဥပမာဒီမှာ circle လေးတွေရှိတယ်ကွာထားပါတော့ဒီမှာ line လေးရှိမယ်ပေါ့ဒီမှာငါတို့ line လေးတွေရှိမယ်ပေါ့နော် line လေးရှိမယ်ဒီ circle လေးတွေရှိမယ်အစရှိတဲ့ဖြစ်ပေါ့เนาะ single selection ဆိုတာကဒီလိုတစ်ခုချင်းလိုက်ပြီး select တာကို single selection လို့ခေါ်တယ်တွေ့လားအ single ဆိုတော့1ဆိုတာတီးပြီးလားပဲလीเนาะ single selection ဆိုတာတစ်ခုချင်းလိုက်ပြီး select တာကို single selection လို့ခေါ်တယ်အဲ့တော့ကြည့်ဒီ mouse wheel လေးကိုဒီလိုလောက်တာအချုံချဲတီးပြီးသားเนาะပြီးရင် mouse wheel လေးကိုဖိထားရင်ပန်တီးပြီးသားเนาะအဲ့တော့ဒီမှာကြည့်တကောင်လေးကိုဆရာ select လုပ်လိုက်တယ် select လုပ်ပြီးပြီတစ်ချက် select ပြီးရတဲ့ mouse ကိုဖယ်လိုက်ပြီးရင်ဒီဘောကိုသွားအဲ့မှာမင်းတို့ဘာတွေ့လဲအဲ့ဒီ cross hair လေးရဲ့ဘေးမှာဘာတွေ့လဲအပေါင်းလက္ခဏာလေးမြင်လားမသိဘူးအပေါင်းလက္ခဏာလေးမြင်ရလားအဲ့မှာเนาะအဲ့ကောင်ကရွေးတာထက်ရွေးတာဒီမှာအပေါင်းလက္ခဏာလေးတွေ့လားဘေးနားမှာအပေါင်းလက္ခဏာလေးဟောဒီမှာတင်လိုက်တာ ਨੇ အပေါင်းလက္ခဏာလေးမြင်လားဒါကို single selection လို့ခေါ်တယ်တစ်ခုချင်းရွေးတာအဲကျွန်တော်တို့ကရွေးပြီးသားတဲ့အနေဆရာမရွေးချင်တော့ဘူးပေါ့အဲဆိုရင် and selection လောက်အောင်ပါပေါ့မရွေးဘူးဆိုရင်မင်းတို့ကဒီ shift shift လေးကိုဖိထားလိုက်ဖိထားပြီးတော့ဒီပေါ်တော့အဲ့မှာဒါလေးတွေ့ရတာအနှုတ်ကလေးဒါပြန်နှုတ်တာပေါ့ and selection လောက်တာပေါ့တွေ့လားတွေ့ပြီနော်တွေ့လား selection လောက်ချင်ရင်ဒီတိုင်းလိုက်ပြီးရွေးတယ်and selection လုပ်ချင်ရင်မလုပ်မှာရှစ်ပို့ဖိပြီးပြန်ရွေးပေးလိုက်ဒါ and selection ပဲရလားအဲ့တော့ဆိုရင်ကဲ single selection ပြီးရင် window selection ပေါ့ window selection ရောဘာလဲလို့မေးနေရရှိတယ် window selection ကဆရာတို့ဒီ mouse ကိုဒီဘယ်ဘက်ကနေတစ်ချက်ကလစ်ပြီးတော့တကောင်လေးကိုဒီလိုရွေးတာဒီလိုဝိုက်ပြီးရွေးတာတွေ့လားအဲ့တော့ window selection လို့ခေါ်တယ်ဟုတ် SK မာဂျီဘယ်ဘက်ကိုတစ်ချက်ကလစ်ချလိုက်ပြီးရင် mouse ကိုဒီလို white ရွေးတာဟောဘာလို့ခေါ်တော့ window selection လို့ခေါ်တယ်ဘယ်ကနေဒီလိုညာကိုရွေးတာဟုတ်ပြီနော်နောက်တော့ cross selection cross selection ဆိုတာညာကနေဘယ်ကိုရွေးတာ cross selection ကညာကနေဘယ်ကိုရွေးတာအဲ့တော့မင်းတို့ကမေးစရာရှိတယ်ဆရာ window selection နဲ့ cross selection ဘာကွာလဲပေါ့သူတို့မှာကွာခြားချက်ရှိတယ် window selection ကိုအရင်ပြောရရင်ဘယ်ကနေညာအောင်ရွေးတာဖြစ်တဲ့အတွက်ဒီမှာရွေးကြည့်လိုက်ရွေးပြီးသွားတယ်ပေါ့ဒါအကုန်လုံးအုပ်မိတယ်ပေါ့နော်တကယ်လို့မင်းတို့ကအကုန်လုံးမအုပ်ဘဲနဲ့ဒီနန်းလေးမှာခြံထားရင် तू selection ပေးလားမပေးဘူးတွေ့လားဒါပေမဲ့လို့ cross selection ရကြတော့ तू ထိရုံနဲ့ရွေးတယ်တွေ့လားမင်းတို့ selection ကအကုန်လုံးအုပ်ပြီးမှရွေးတာထိရုံနဲ့မရွေးဘူးမြင်လား cross selection ကပါတော့ထိရုံနဲ့ရွေးတယ်အဲ့တော့ cross selection နဲ့ window selection ရဲ့ကွာခြားချက်ထိုုံနဲ့ရွေးမှာတော့အကုန်အုံမိရင်ပူရွေးတယ်ပေါ့ cross selection ကရမယ်နော်အဲ့တော့ selection type 3မျိုးနားလည်ပြီနော် erase command လေးကြည့်အောင် erase ဆိုတာမလုပ်တာတော့ဖြတ်တာပေါ့နော်အဲ့ကောင်လေးရေးလိုက် erase ဒါလေးရေးလိုက်အဲ့တော့ erase ကတော့ e enter ပေါ့အခုဆရာကဒီ line လေးတွေဖြတ်ချင်တယ် e enter ရိုက်လိုက်ဟုတ်လားအဲ့ဒီမှာသူစာမှာဗာပြောတယ်လဲကြည့်လိုက် select objects တို့ဒီဖြတ်ချင်တဲ့ object တွေကိုရွေးပါလို့ပြောတာ
အဲ့ဒါဆိုရင်ဆရာတို့ကဒါလေးဖြတ်ချင်တယ်ဆိုရင်ဒီမြေးလေးပေါ့ကို mouse cursor လေးသွားတင်ပြီးရွေးလိုက်ဟောဟောနော်ရွေးပြီးသွားပြီပြီးရင် enter ခေါက်လိုက်ရင်ဒါပြတ်သွားပြီတက်လားအဲ့ချိန်မှာမင်းတို့ကဖြတ်မိသွားတယ်ပေါ့ပြန်ခေါ်ခြင်းလဲဆို undo ပြန်ခေါ်တယ်ပေါ့အဲ့ဆို you enter လို့ခေါက်လိုက်ရရတယ်နော်အဲ့ဆိုရင် erase နဲ့ပြီးရင်ဒီ undo လေးပါရေးလိုက်အောင် you enter ပေါ့နော်ဆက်ပြောလိုက်မယ် undo ကိုယ်ရှေ့ကိုပြန်ခေါ်ခြင်း undo ပေါ့အဲ့တော့ undo ကဒီ you enter တစ်ချက်ခေါက်ရင်လက်ရှိရောက်နေတဲ့နေရာနေတနေရာအနည်းဆုံးပေါ့နှစ်ချက်ခေါက်ရင်နောက်ထပ်ဒုတိယနေရာတတိယနေရာအဲ့လိုပြန်သွားတာဘက်ပြန်သွားတာနော်ခေါက်တော့ပြန်ရောက်မယ်အဲ့တော့အခု erase e enter select objects လို့ပြောတယ်တစ်ခုချင်းလိုက်ရွေးလဲရတယ်သို့မဟုတ် window selection နဲ့ဒီလိုရွေးလိုက်လဲရတယ်ဟုတ်လားရွေးပြရတဲ့ဒိုရတာ enter ခေါက်လိုက်ပြက်ပြီဒါပေမဲ့အဆရာကျွန်တော်တို့ကဒီ circle ရဲ့ဒီ line ရဲ့မဖြတ်ချင်ဘူးရာဆိုရင်မလုပ်လို့ရတော့ selection လုပ်လို့ရတယ် and selection လုပ်မယ်ဆိုရင် shift ကိုဖိပြီးတော့ပြန်ရွေးပေးရေးဒါ selection ရဲ့မှတ်မိမယ်နော် enter ခေါက်လိုက်ရင်ဒါရွေးထားတဲ့ဟာတွေပဲပြက်သွားမှာရမလားဒါ window selection ဒါကပါတော့ cross selection cross selection ကြတော့တွေ့လားအကုန်အုပ်မိအောင်ရွေးရမလို့ထိုံနေရတယ်ရမယ်နော်နောက်တစ်ခုကကျတော့ဆရာတို့ copy copy လေးရေးလိုက် copy ကကျတော့ co enter သို့မဟုတ် cb enter အကောင်လေးနေမင်းတို့ကြိုက်တာသုံးအဲ့တော့ကြည့်အောင် copy co enter ရိုက်လိုက်တယ်ရိုက်လိုက်တဲ့အချိန်မှာသူဘာပြောသလဲဆိုတော့ select object တို့ copy လုပ်ချင်တဲ့ object ကိုရွေးပါတဲ့အဲ့ဆိုဒီ object ကိုရွေးလိုက်ဟုတ်လားရွေးပြီးရင်ဒီမှာ select object ပဲရက်နေတယ်တို့ဘာလို့မှာ enter ခေါက်ဟုတ်ပြီနော်အဲ့ချိန်မှာသူဘာဆက်ပြောသလဲ specify base point base point ကိုကိုင်ပါတဲ့ move နဲ့သဘောတရားအတူတူပဲလေအဲ့တော့ဒီမှာကိုင်လိုက်မယ်တစ်ချက်ဖေးလားပြီးရင် second point တို့ copy ကူးချင်တဲ့ဘက်ကိုပြပြရတယ် click ချမှာ click ချသွားဖေးလားဒီ enter ခေါက်ထွက်အဲ့ဒါ copy လောက်တာ move ကကြတော့တိနာ move လိုက်တာလေเนาะပြန်ပြမယ် co enter select object လို့ပြောတယ် object ကိုရွေးလိုက်ရွေးပြီးမလို့မှာတော့ enter ခေါက် base point ကိုင်ခိုင်းတယ်ကိုင်လိုက်ပြီးရင်ဒီဘက်ကို copy ကူးမှာဥပမာ3လက်မကွာဝေးမှာကူးမယ်ပေါ့အဲ့ဆိုရင်3 enter လို့ရိုက်လိုက်ဟောပြီးရင်နောက်ထပ်ဒီဒုတိယနဲ့နောက်ထပ်ဖြစ်လာမယ်တတိယကြာသုံးလမပဲကူးကျင်တယ်ဆိုရင်တော့6အန်တာလို့ရိုက်ရတယ်။နောက်ဆိုသူကစမှတ်ကနေပြန်ရှိတာ copy ရပြီးရင်နောက်ထပ်သုံးလမကူးကျင်တယ်ဆို9အန်တာနောက်ထပ်သုံးလမကူးကျင်တယ်ဆို12အန်တာ15အန်တာအဲ့လိုတွေရိုက်ရတယ်။ command ထွက်ချင်ရင်တော့ enter ခေါက်သို့မဟုတ် esc နှိပ်ရင် command ထွက်သွားမယ်။ဟုတ်လား။အဲ့ဒါကဒီမူလစမှတ်ကနေပြန်ပြီးတော့တို့ဟာတိုင်းတာပေါ့အဲ့တော့ဟုတ်ပြီဆရာကျွန်တော်တို့ကဒီတိုင်းပဲပေါ့ copy ကိုတစ်ခုနဲ့တစ်ခုကြားအကွာဝေးအတူတူကူးသွားခြင်းတယ်ပေါ့ကွာဥပမာဒါကတော့ဆရာကတစ်ခုနဲ့တစ်ခုကို3လက်မသိကူးတာလေ3ဆိုတော့မင်းတို့တွက်လို့ကောင်းတယ်လေ3 delete 3 3 delete 6ဟုတ်တယ်မလားတကယ်လို့များကွာ3.252 6182အဲ့လိုဖြစ်ချင်ကဲဘယ်လိုပေါင်းရမလဲပေါ့တော်တော်ခက်သွားပြီအဲ့တော့တို့ကအဲ့လိုမျိုးနေအဲ့မဲ့လို့တစ်ခုနဲ့တစ်ခုကြားတော့အကွာဝေးတူတူပေါ့ကူးကျင်တယ်ဆိုရင်ဘယ်လိုလုပ်လို့ရသေးသလဲဆိုကြည့်အောင် CO enter select object တကောက်ကိုရွေးလိုက်ဟုတ်လားရွေးပြီးမလုပ်မှာ enter ခေါက် base point ကိုင်ခိုင်းတယ်ကိုင်လိုက်ဒီဘက်ကိုပြ 3.25 enter ပေါ့ဆက်ရိုက်လိုက် enter ခေါက်ထွက်လိုက်ဒီနှစ်ခုပဲအရင်ကူးထားလိုက်တစ်ခုပဲကူးထားလိုက်ပေါ့မူလားတစ်ခုနဲ့နောက်ကူးတဲ့ဟာနဲ့နှစ်ခုပေါ့နောက်ထပ်ဒီလိုအတိုင်းတာအတူတူကူးကြည့်ရင်ဘယ်လိုလုပ်မလဲဆိုတော့ CO enter select object လို့သူပြောတယ်အဲ့လိုပြောတဲ့အချိန်မှာဒုတိယတစ်ခုကို select လိုက်ဟုတ်လား select ပြီးရင် enter ခေါက်ပြီးရင် base point ကိုင်လို့ပြောတဲ့အချိန်မှာဆရာတို့ကဒီသူ့ရှေ့ကပထမဟာမူလဟာကိုကိုင်လိုက်သူ့ရှေ့ဟာကိုင်လိုက်ပြီး second point ချဆိုရင်နောက်ကိုဒီလိုချသွားဒါဆိုရင်တို့ကဘာဖြစ်သွားအတူတူ copy ကူးသွားတာရမလားဒါအတိုင်းတာအတူတူပေါ့
လူသွားလို့ရတယ်ဟုတ်ပြီလားဟုတ်ပြီဆရာကျွန်တော်တို့ကအတိုင်းတာအတူတူကတော့အခုဒီလိုလုပ်ပြီပေါ့အတိုင်းတာမတူချင်ဘူးဗျာပထမနဲ့ဒုတိယကြားကို 3.25 ဖြစ်ချင်တယ်ဒီဟာကို 4.25 အစရှိနေပြင်ပေါ့မတူဘူးပေါ့တခုခုဖြစ်ချင်တယ်ဘယ်လိုလုပ်မလဲပေါ့အဲ့ဒါကြာရင်ကြည့်အောင် CO enter select object enter call base point ကိုင်ခိုင်းတယ်ကိုင်လိုက်ဒီဒုတိယဒီကနေဒီ ठी ကိုက 3.25 enter call နောက်ဒုတိယနဲ့တတိယကြားကိုဆရာက 4.05 လောက်သွားခြင်းလေဟုတ်လားမတူတော့ဘူးလေအတိုင်းတာ 4.05 နဲ့ 3.25 နဲ့ပေါင်းရင်7.25 ပေါ့ဒီကနေရိုက်လေရတယ်ဒါပေမဲ့အဲ့လိုတွေတောက်လျှောက်တွက်သွားရင်အများကြီးဆိုတော့မှားနိုင်တယ်အဲ့လိုမျိုးကြရင်ဆရာတို့ကဘယ်လိုလုပ်မလဲဆိုတော့ shift ကိုဖိထားပြီးတော့ right click နှိပ်HIFT shift ဆိုတော့ keyboard က shift key ကိုဖိထားပြီးတော့ right click နှိပ်ပါအဲ့ဒီမှာ from ဆိုတော့ပါတယ်ဒီမှာ shift ကိုဖိထားပြီးနှိပ်တာเนาะ from ဆိုတာပါတော့အဲ့ဒီ from ဆိုတာလေးကိုဆရာတို့ယူလိုက်မယ်ယူပြီးရင်တို့ကဒီခုကိုသွားမဲ့စမဲ့ကောင်ကိုသွားနှိပ်လိုက်နှိပ်ပြီးမှဟိုဘက်သွားမဲ့ကောင်ကိုသွား 4.05 enter ဟောနောက်တစ်ခါမထွက်သေးဘူး command အောက်မှာရှိသေးတယ်ဒီဘက်ကိုတို့က 5.15 သွားခြင်းတယ်ဒီဒုတိယကောင်ကနေအဲ့ဒါ shift ကို p right click နဲ့ from ကို၍ဒီကနေမှဒီဘက်ကို 5.15 စရှိတယ်ပြန်အဲ့လိုသွားလို့ရတယ်ဖတ်ချင် enter call ဒါဆိုရင် command ထွက်သွားပြီ command line မှာလည်းဘာမှမရှိတော့ရမလားဒါကဘာတော့ဒီနေ့ပြောလိုက်တယ်အခုပြောလိုက်တယ်စာကဲအကြောင်းတွေပြောပြီးသွားပြီ move အကြောင်းတွေပြောပြီးပြီ erase ပြောလိုက်တယ် copy ပြောလိုက်တယ် undo ပြောလိုက်တယ်selection type 3မျိုးပြောလိုက်တယ်ဟုတ်တယ်မလားရမလားအဲ့ဒါလေးတစ်ချက်လုပ်ကြည့်သားမှာ